Hello. Bây giờ này, đã làm đó. Tết đông Tết ra thành mà, đồ đồ lấy biểu mà. Cái đi về quên làm gì mà bỏ. They Johnny man, Nabi. Come on. Hey, look, Naga Guru, they got it done, and all look. You will only see that for you thought of Yavi. I told you special. Nancy Cha. Biamila. Biamuni, Havi. Manlia. Hey. Mani Lizzie got you there. Oh, the young boy like that. Hey, Havi. What do the Mama? Lare, Tamula, who are the people? Tamula.
ငါးယောက်လေးတွေဗာလေးတွေဖြတ်လိုက်ပါတက်တော်သက်သာဒီမှာတော့အိုက်တယ်ပေါ့မင်းတို့အင်ကြီးတွေချွတ်ထားတယ်မင်းတို့အိန္ဒိယတိုင်းမှာအဲ့မင်းတို့အခန်းရောက်မှချွတ်ကြဘယ်လိုနဲ့တူကောင်းငါလည်းပတ်တယ်
Yeah. Hey, hobby, you like it. Me no need to think that. Hey, come. Hey, hobby.
Hey. The thing is, we find it. Very important. Here. When you just wear that, when you just wear man, no more corner, when my she that up, young daughter up, and be on the way.
ပြီးတော့ဖတ်ဘယ်တဲ့သူကဘယ်နှပါဖတ်အောင်မတော့ဖတ်ကိုမန်တော့ဖတ်ကုန်ကြကျေးဇူးရှင်တေကိုဆရာတော်ဖျားကြီးဖျားယခုရောက်ရှိလာကြကုန်သောအိန္ဒိယနိုင်ငံတက္ကသိုလ်အသီးသီးမှပညာသင်ကြားပြီးမြန်မာပြည်သို့ပြန်လည်ကြွရောက်လာကြသောတန်ဃာတော်အရေအတွက်စည်းများမှာအစည်းများကိုဖျားတပည့်တော်လျှောက်ထားတင်ပြပါမည်ဖျားနာလန္ဒ University တက္ကသိုလ်မှတန်ဃာတော်68ပါးပါဗျာဆန်စကရိတ် University မှာတက္ကသိုလ်မှ23ပါးပါဗျာUniversity ရောစံပုံနာရဗာရာဏစီကနေ19ပါးပါဗျာမဂရ University ကနေပြီးတော့82ပါးပါဗျာစုပါတိ University ကနေပြီးတော့73ပါးပါဗျာအားလုံးတန်ဃာအရေအတွက်220ပါဗျာယခုဓမ္မယုံအတွင်းမှာရောက်ရှိနေကြတဲ့တန်ခါရေအတွက်220ဖြစ်ပါတယ်ဆရာတော်ဖျားသွားကတံအာဟုသောအရှင်ဘုရားတို့ကြွလာခြင်းဟာကောင်းသောကြွလာခြင်းဖြစ်ပါတယ်ကောင်းသောကြွလာခြင်းဖြင့်ကြွတော်မူလာကြတဲ့အရှင်ဘုရားတို့ကိုပြီးတော့လိုက်လဲကျိုးဆိုပါတယ်ပြောကောင်းပြီ thank you ဒီတော့ခရီးဘုရားဂယာနေမန္တလေးအထိနိုင်ဘလောက်လေမြန်စီရလေမြန်ပေါ်မှာနိုင်ကျော်ထိုင်ပြီးတော့ကြွတော်မူလာကြတဲ့အရှင်ဘုရားမြတ်ကုဒီမှာအကြာကြီးထိုင်ဖို့မတော်အဲဒါကြောင့်တပည့်တော်သူတို့ပဲရှောက်ရအားလက်အုပ်ချီပြီးနမောတသ3ချိန်နဲ့မြတ်စွာဘုရားကိုရှိခိုးကြရအောင်နမောတသဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓသာနမောတသဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓသာနမောတသဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓသာသဗ္ဗိတိယဝိဝေဇန္တုဘေးရန်ခသိမ့်တို့ကင်းငြိမ်းကြပါစေကုန်သတည်းသဗ္ဗသောကဝိနာတတုဆိုရင်ခသိမ့်ကင်းငြိမ်းပါစေတည်းသဗ္ဗရောဂဝိနာတတုယောဂခသိမ့်ကင်းငြိမ်းပါစေတည်းမာတေဘောနန္တရာယသင်တို့ဘေးရန်အန္တရာယ်ပါတခုမြမရှိကြပါစေကုန်သတည်းအလုံးလည်းဥချီတာဒုက္ခိတိကာယုကဘဝန္တုကိုစိတ်နှစ်ပါးချမ်းချမ်းသာသာအသက်ရှိကြပါစေကုန်သတည်းအသောကတိကာယုကဘဝန္တုဆိုရင်ကင်းကွာစိတ်ချမ်းသာစွာဖြင့်အသက်ရှိကြပါစေကုန်သတည်းအရောဂတိကာယုကဘဝန္တုအနာကင်းကွာချမ်းသာစွာဖြင့်အသက်ရှိကြပါစေကုန်သတည်းအဘိဝရဏသီရိသမြတ်စွာဘုရားကိုရောမြတ်ကိုယုသိမြတ်တို့လက်ဆောင်မိုး၍ရှိခိုးပူဇော်လေးရှိကြကုန်သောနေသံဩဒ္ဓပ္ပစာယီတော်မြင့်မြတ်ဂုဏ်သိက္ခာကြီးမားတဲ့အတိုင်းမသိဂုဏ်သိက္ခာရှိတော်မူသောမြတ်စွာဘုရားကိုရောမြတ်ကိုရှိခိုးပူဇော်ဖူးမြော်လေးရှိကြကုန်သောသင်္သူတော်ကောင်းပေါင်းတို့မှာ
Ayusa the danshi jelagawan nosa yoasin gaunyan lagaw dukhansa go say naba chanda jelagaw balansa go anya ane piezong jelagaw Arau jansa nakin kwa jama jelagaw idi ido pensa dama jodaya Inga bado di naisan amye mebya dadepalo Wadan du dela do nilo dola do yelo dane decha Đốt đệ sĩ gá giá bà dê gong tà đi Gá lý nè nè biểu biểu Nát thị bế khẩu Anna mạ đế kì Tàn tà rì á nhà đi bầu bầu Anna mạ đế kà tàn yếu Wā tàn tà rà mà Sui miêu mà đo sắp phu đệ bố cổ tát đỏ mà xíu Ở ra cho đứa đó Xem giá rô đứa rê cô Hoa hao ngạ Nhị cô hao đi lô tập bó thà bì đó Đi cái nế Lê chú sô bà Quarantine sô đệ Ô sa ha To put Into a period of time Achai kala takhu Ai tema shimbiyaro ko tethala Malabwa tethala sura When a person that has or may have a disease Yoga shi jin le shi ne me Thomo shi jin le shi ne Era jaw achai kala takhuအတွင်းမှာတဏှာမှာ put into Malum le so in kept away from other. The child in a titwe mumashia. A chankala daku adema. Tainting tam. Babila the child in a maduya on taintam lay solution in order to prevent a disease from spreading. Yoga pian thwa ma ko ka kwel saung shwaung phot ya atwet tachar lu de ne mati matwet ya aung thaind pi do kala atain da takhu thammat chet ne tha ra ko quarantine lo quarantine ka tabbi ma nyan ne do kunaka le de tpi do dictionary ji la ai do di kane India jwa la de nyi do mya nyi gung mya along Tiragu Vipādana Academy ma Quarantine when yare soro a quick of Veluda Dhamma Academy ga Vipādana Academy Pipa Yoga ga ba yoga they should lanjong yoga no Era Shibiaro Baba Lomani ne can't lead them but they are you pillow shale Anapanda Madigo, Miasabia Horo, Limu Hota. Etega Tamuli Diganwa other than do, other than do. Rather than wa other than do, other than do. Tabe. Avego Kabimi Kashi Jili Shu Biro, a Chego Pshon Biro Nilelu She. Dega Buri She, Letodalime, Bumishi Lebe, a Shoye Chwedari, Gong Lali. Yasa Biaye Anabana Kamatanha, no? Dokha Domana than Atigamaya Talome. To overcome physical suffering and mental suffering. Kosin de Basiye Bembamurego. Neset de Yeda Kala Adre. A kindly dilemma, Anabana Kamatan Sibian Bido, Pi Piaudo, Mujabalu, Duruli era Piojima. Not a good Piojinaga. We don't get Shoot down the cushion. Breathe than he that may see him. Gadi Durbaya, Josibago, Sangye Bayasi. The Bayans of Biaji, Ramada Seku Janega, Sudanli. But the Majiran Pirechi Nega, Sudan Lara. Good change Jaro, the Vido, Eri Sudanli to Pier.
Durabaya Jusibago, Soya Biazi, Raja Shembiamia Dangaro, Ban Nayajoya, Josiba, the Vido, Soya Queen Yara, Soya Queen Yao, La Vida, Chimia Jare, Dreja, Alogo, Jesu Din Jaule, Pioluba. Dadakuga, Dick Guarendine said the Yema, Niatayabe, Jamaine Badade, Zigamiago, Ya. Namroga Siawanimia, Dajamaiga Siawanimia Shale, Piopiali, Sikani, Mamiava. When I check Liva, Dulene, Matribuli, Didically delay to a pita. We are a Paya Ubri, a Bumiava. They understand the Conapata of Shira, Jamai Ubria, then they live. Ziga Ubri, they will say, Pene, no? Oh, Laina Biro, Sonsha Biro, Jindona, Mujaba, Dalile, Leotaja. Digane, Tangaro, Ban Nayajo, Lubogo, those and the Choyo. Over the Biro, and said the Lujugan Yard. Ilujugan, go, no, somewhere de Niama. The Biro, the outer, somewhere time, hover. The Biro, good tiny regular time, Chiro Lee Johnson. Lee Jong out the Viro, when looked at him. Now, Obama, the Hoop Yama solution. Dorema Joel League on Sasanida Jaraga La Bido Chong. The Gaujin, Jueriga, Jago, Lele Quay. Eja Mabu. The Gaga like we need to not go be though. The Gaga like we need to not go be change out. No, no, Jerry got the bob out. Digamu, do the way. Pinjan shine beetle. A year limina. Juna Jonesy, Dasu Talet. Jerry got Pinjan shine beetle. A year limina, Gowny Butaledo. Dre Wingwemia. Eri Jari a jar, oh, Jerry a jago, Jaga Buco Miro, the Gango Jogo Mo Biedota. Send a penny, Juega, Jone Caleta, Jaha, Joy, Jubiama, Wajan Pipa. You know, Digane, Dividoga, Corona Barat Sude, Ja Yangu, Jelly on Pinjan Sign Bido, one quadro. Decaro, Divido, Diraguya. Negaro, Pizuri. Sangaya, the said day, the Alu, no, Alucian Naya, one Lujar. Diraguya, Pizuri, Soya. Or if I would you Dinama time. The guy down with you, no? Diraguya, Pizuri, Soya. The Matamro Yashiri, the Matine. Diraguya, Biro, Biduya, Biro, Soya, Biro, Tamro, Leu, no? Hajani Pong Biro. Jueleg Pinjan Saintaro, Jawen Maya Sura Lube. Biro the Leu Pong Biro, Corona Vera Sure, Jago, the Biro the Digani Tajamava. The Nibian, the Biro Tiny, the Galatai Leha, Chira Lejao. Hanjani Tau Tal with the Vido Tailo Yara. And I Leuda Bombido, the Vido Kukan, that Kajara was or a Jamu, the Vido Leotaba. Era Nigon Chokara. The Dano de Vilo Pinide, Docarine, Domanavali. Pesha Boya. Shimbiaro de Vido de Bemani Jade, Cosina Bab Bemamurego, Pesha Boya. Dukha Domanadana Atingamaya to remove all of physical suffering and mental suffering. Era Balumle, Digan wa Adatanto, Digan Adadamidi Bazanadi, Nase Deyada Kalama, Ade Shishi Pimile Shu Biro Akama, Niveso Adrindo Yaba, Durole Shumesoinle. Yabare Sore Jow, the Vido, Leotabare,
အာလုံသောတန်ဃာတော်ရှင်မြတ်များဒီကိုစံလပမာချမ်းမြတ်သာယာရှိတော်မူကြပါစေကုန်သတည်းအဲ့ဒီကကြီးဝင်ကြီးရောက်ဆရာများဝဲကန်းလေးလုပ်ပေါ့ဟုတ်ပဲမရှာဝန်တယောက်ဘယ်သူပြောမှာအေးစင်သေးလို့တာအားလုံးမင်္ဂလာညချမ်းပါဗျာတပည့်တော်ဒီပွဲမှာစကားပြောဝင်ပြတဲ့အတွက်တပည့်တော်အနေနဲ့အင်မတန်မှဝမ်းမြောက်ဝမ်းသာဂုဏ်ယူမိပါတယ်ထို့အတူပဲတန်ဃာတော်ရှင်သူမြတ်တို့တပည့်တော်စိတ်ကပူးနေတာလေငါဆင်းလာတဲ့ချိန်မှာကျမ်းမာမာနဲ့တွေ့ရှိရတဲ့တပည့်တော်အင်မတန်မှဝမ်းမြောက်ဝမ်းသာကြည်နူးမိပါတယ်တပည့်တော်အနေနဲ့နောက်ထပ်ပြောလိုတာကတော့တပည့်တော်ကိုစွမ်းညံစွမ်းရှိသမျှဒီ COVID-19 ကိုတိုက်ခိုက်သွားပါမယ်ထပ်ပြီးတော့ပြောလို့တရားဆရာတော်ဘုရားကြီးရဲ့ကျေးဇူးတရားအင်မတန်မှကြီးမားလာပါတယ်ဒီပြရတယ်ကျွန်တော်တပည့်တော်အနေနဲ့ရွှေရွှေဝေးမပြောလို့တော့ပါဘူးတီတူဆရာတော်ဘုရားကြီးရဲ့ဒီ COVID-19 လောက်တာလေးဒီမျိုးပဲတပည့်တော်ပြောရမယ်ဆိုရင်တပည့်တော်တို့တိုင်းဆိုဟာကိုဒီ PPE အစုံ900လူပါတယ်ပပလူစွန့်ကျဲပါတယ်သူကတော့တရားကျန်အားလုံး1000ပါနောက်ပြီးတော့ဒီတပည့်တော်တို့ဒီစကိုင်းတောင်ယူနဲ့မင်းကိုမှရှိတဲ့တီလရှင်တဲ့ရဟန်းတန်ဃာတွေအားလုံးတို့လည်းဆန်နဲ့စီနဲ့ကိုလုပ်ပေးပါတယ်စကိုင်းတစ်မျိုးလုံးပဲတပည့်တော်တို့နဲ့လောက်ရတာကကုန်ကြငွေလေးက250သိန်းပဲထောက်ပံ့ပေးရတယ်ဒါဆရာတော်ဘုရားကြီးရဲ့ကျေးဇူးပါထို့တူပဲစကိုင်းတိုင်းလုံးမှာရှိတဲ့ဘိုးဝါရိပ်သားတွေနောက်ပြီးတော့တပည့်တော်တည်ထောင်ထားတဲ့အမျိုးသမီးကေဟာတွေမိဘမဲ့အကြောင်းတွေမတန်ဆွမ်းတွေကိုလည်းဆရာတော်ဘုရားကြီးလှူဒါန်းခဲ့ပါတယ်ဆရာတော်ဘုရားရဲ့မေတ္တာစေနာအင်မတန်မှကြီးမားလာပါတယ်ဒီကြီးမားလာမေတ္တာစေနာကိုတပည့်တော်အစိုးရတရားနေတယ်ဘယ်တော့မှမပြောပါဘူးဆရာတော်ဘုရားဆုံးမမှုအောင်ပါပဲတပည့်တော်ဆက်ပြီးတော့ရှောက်လာမှာဖြစ်ပါတယ်ထို့တူပဲဆရာတော်ဘုရားတို့ကအိန္ဒိယကြွလာတာဖြစ်တဲ့တပည့်တော်တို့ရဲ့အစိုးရတရားနေတယ်ဒီ COVID-19 နဲ့ပတ်သက်ပြီးတော့လှုပ်ဆောင်ထားတာလေးကိုတပည့်တော်အလင်းသိလို့တင်ပြဝင်ပြုတာတပည့်တော်တို့စကြားခဲ့တာကဒီဇင်ဘာလလယ်လောက်မှာဝူဟန်မှာဗိုင်းရပ်စ်ရောဂါကိုရိုနာဗိုင်းရပ်စ်ဒီစီဖြစ်နေပြီကြားရတာတပည့်တော်စိတ်တော်လေးညစ်တော့ခဲ့တယ်ဘာလို့ဆိုတပည့်တော်တို့နိုင်ငံရဲ့လူနေမှုစစ်တမ်းနဲ့နေဝန်ထိုင်မှုနေနဲ့ဆိုရင်တော့ဒုက္ခတော့ရောက်တော့မှာပဲဆိုတာတပည့်တော်နည်းနည်းအဲ့ဒီကစိတ်ထင့်နေခဲ့ပါတယ်ဒါကြောင့်လဲ31ရက်တလ2020မှာကျွန်တော်ဒီထိန်းချုပ်ကုသရေးကာဝေးရေးအတွက်ကျွန်တော်တို့ဘိုးကော်မတီကိုဖွဲ့စည်းခဲ့ပါတယ်17ရက်3လ2010မှာ WHO ကဒီကပတ်ကယောဂါကြီး endemic ဖြစ်ကြေညာခဲ့ပါတယ်အဲ့ဒီကြေညာခြင်းမဲ့ကျွန်တော်နိုင်ငံတော်ဆိုရနေတဲ့ဒေါ်အောင်ဆန်းစုကြည်ဦးဆောင်ပြီးအမျိုးသားအဆင့်ဘိုးကော်မတီကိုဖွဲ့စည်းခဲ့ပါတယ်နောက်ပြီး25ရက်နေ့မှာတပည့်တော်ကိုခေါ်ပြီးတော့ဝန်ကြီးတွေအားလုံးကိုခေါ်ပြီးတော့မိန့်ကြားခဲ့ပါတို့ကညွှန်ကြားခဲ့ပါတယ်အဲ့ဒီမှာမနေ့10နာရီလောက်ပြောညနေ9နာရီထိအသေးစိတ်ညွှန်ကြားခဲ့ပါတယ်ညွှန်ကြားခဲ့တဲ့အတိုင်းပဲကျွန်တော်ဆက်လုပ်ခဲ့ပါတယ်6ရက်4လ2020မှာတော့သူတို့ဒီအမျိုးသားအဆင့်ဘိုးကော်မတီကနေပြီးတော့တိုင်းဒေသကြီးထိန်းချုပ်ရေးနဲ့အရေးပေါ်တုံ့ပြန်ရေးကော်မတီဖွဲ့စည်းပါဆိုလို့ဖွဲ့စည်းပါကျွန်တော်9နှစ်နေဖွဲ့စည်းပါတယ်ကျွန်တော်တို့9ရက်နေ့မှာကျွန်တော်ထပ်ပြီးတော့လုပ်ငန်းကော်မတီကိုဖွဲ့ခဲ့ပါတယ်အဲ့ဒီလုပ်ငန်းကော်မတီတွေပြောရမယ်ဆိုရင်တော့ကျွန်တော်တို့လုပ်ငန်းကော်မတီ6ခုဖွဲ့ခဲ့ပါတယ်ထိန်းချုပ်ရေးအရေးပေါ်တုံ့ပြန်ရေးလုံခြုံရေးနဲ့စီကံတိတ်သေးလုပ်ငန်းကော်မတီကျန်းမာရေးဆိုင်ရာကုသရေးလုပ်ငန်းကော်မတီပို့ဆောင်ရေးနဲ့ဆက်သွယ်ရေးလုပ်ငန်းကော်မတီရမငွေရှာဝေးထောက်ပံ့ရေးနဲ့ပြန်ကြားရေးကော်မတီယောဂရှာဝေးနဲ့စောင့်ကြည့်ရေးလုပ်ငန်းကော်မတီပစ္စည်းလက်ခံရေးနဲ့ဖြန့်ဝေရေးလုပ်ငန်းကော်မတီဆိုပြီးတော့ကျွန်တော်လုပ်ငန်းတွေလုပ်ခဲ့ပါတယ်အဲ့ဒီလုပ်တဲ့လုပ်ငန်းတွေအားလုံးကလည်းစီးရင်စစ်ကိုခံနိုင်ရမှာပါကျွန်တော်ဒီလိုကော်မတီတွေဖွဲ့စည်းပြီးတဲ့အခါကျွန်တော်အစည်းအဝေးကိုမကြာခဏထိုင်ခဲ့ပါတယ်နှစ်ကြိမ်တော့ထိုင်ပြီးပါပဲလိုအပ်ရင်လိုအပ်သလိုရံပါရံကကျွန်တော်အတင်းအမြန်ခေါ်ပြီးတော့ကျွန်တော်တို့အစည်းအဝေးလုပ်ခဲ့ပါတယ်အစာပိုင်းမှာတော့ကျွန်တော်တို့စကိုင်းတိုင်းဟာ COVID-19 မတွေ့ရှိခဲ့ရပါဘူးဒီ case 1ဖြစ်တဲ့ခိုင်ဆန်းဆိုတဲ့ကျွန်တော်တိတိမ်သားလေးဟာဒီလက်ထပ်ဖို့လာတဲ့ချိန်မှာကလေးမျိုးတဲသွားပြီးတော့ကလေးမျိုးကနေချင်းပြည်နယ်တိတိမ်ကိုသွားတဲ့ချိန်မှာကလေးမျိုးမှာ2ယောက်စတွေ့ပါတယ်
နောက်တစ်ခါသူသွားတဲ့နေရာမှာစတွေ့တယ်၄ယောက်စတွေ့တယ်ကျွန်တော်တို့ကလေးကျွန်တော်တို့သခိုင်းတိုင်း6ဦးဒီ positive ဖြစ်သွားပါတယ်တန်နိုင်ငံလုံးတိုင်းတာနဲ့ကြည့်မယ်ဆိုရင်ခု122ဦးပါ6ဦးဆိုတော့ကျွန်တော်သခိုင်းတိုင်းကဒုတိယအများဆုံးလို့ဖြစ်နေပါတယ်အဲ့လိုဖြစ်တဲ့အချိန်မှာကျွန်တော်က localize ကလေးတစ်မျိုးနဲ့လည်းဖြစ်လို့တော်ပါသေးတယ်အဲ့လိုမဖြစ်အောင်လို့တပည့်တော်တို့မြို့ဝင်မြို့ထွက်ဒီမှာတရားအထွက်ဒီမှာတပည့်တော်တို့အပူတိုင်းကိရိယာနဲ့တိုင်းတာပြီးတော့တပည့်တော်လှုပ်လဲရှိပါတယ်လိုအပ်လို့မသင်္ကာတာတွေအားလုံးကိုလည်းတပည့်တော်လှုပ်လဲရှိပါတယ်မြို့နယ်ရက်ွက်တဲ့ကြီးရွာတိုင်းကိုလည်းတပည့်တော်တို့အတန်ချက်စက်တွေနဲ့អော်ပြီးတော့ဒီကျမ်းမာရေးအာဇာဝန်ကြီးဌာနအညွှန်ကြားရေးတို့ကျွန်တော်လှုပ်ပေးလဲရှိပါတယ်တပည့်တော်တို့ဒီကိစ္စမှာအင်မတန်မှတိုင်းပြည်တွေအင်မတန်မှအရေးကြီးပါတယ်ဗျာရေရှည်လာလေတိုင်းပြည်ရဲ့ကျမ်းမာရေးစီးပွားရေးလူမှုရေးတွေကစံတကလားပြစ်မှာပါဒါကြောင့်ဒါတွေကိုတပည့်တော်အများဆုံးထိန်းချုပ်နေပါတယ်ဒီလိုထိန်းချုပ်တဲ့နေရာမှာတပည့်တော်ပြောလို့တာကတပည့်တော်တို့စိုးဝတ်တရားထက်ဒီလိုလို့မရပါဘူးဗျာရဟန်းရှင်လူကျောင်းသားပြည်သူတွေအားလုံးပူပေါင်းပေါအောင်မှရမှာပါအားလုံးကကိုယ်တာဝန်ကိုကြည်ဖို့ပဲဖြစ်ပါတယ်အဲကြောင့်တပည့်တော်ဆိုလိုချင်တာကဘုံဘုံတို့ဒီမှာ21ရက်ဝင်မယ်ပြည်သူပြန်ကြရတော့မယ်တပည့်တော်တို့ပြောတာတဲ့ရဟန်းရှင်တခါတော်တွေပြောတာကတခါမတွေကြားမှာအင်တမ်းမှနာဝင်ပါတယ်ဒါမှပြန်သွားတဲ့ချိန်မှာလည်းတပည့်တော်ကုညီတော်အပြင်တခါဓမ္မတွေကိုဒီကျမ်းမာရေးဝန်ကြီးဌာနညွှန်ကြားတဲ့လက်စေးရမယ် master ရမယ်လူအုပ်တွေမသွားရဘူးတန်တယ်မြအစားတော့ဆိုအိမ်မှာညင်ညင်ရမယ် stay at home နေရမယ်တန်တယ်မြဒီပြောထားတဲ့ရှောင်ခြင်းမှုဆရာတော်ဘုရားတွေနဲ့တပည့်တော်ကုညီပြီးတော့လှုပ်ဆောင်ပေးစေလိုပါတယ်တပည့်တော်တို့နေနေနေညက်မပြတ်အခုတပည့်တော်လုံမှာပါအဲ့လုံတဲ့နေရာမှာလဲဆရာတော်ဘုရားတို့အကြံဉာဏ်ပေးစရာရှိတိုင်းလည်းအကြံဉာဏ်ပေးနိုင်ပါတယ်ဒီဆရာတော်တိလူဆရာတော်ဘုရားကြီးရဲ့ကျွန်တော်အကြံဉာဏ်ပေးနိုင်ပါတယ်တီလိုဖျားကြီးရဲ့လမ်းညွှန်ညနဲ့အတူကျွန်တော်တို့ရှေ့ဆက်ပြီးတော့သွားမှာပါတီလိုဖျားကြီးရဲ့ကျွန်တော်တိုင်းစကိုင်းတဲ့ဆိုင်အစိုးရပေါ်မှာအင်တမ်မှကျေးဇူးကြီးမှလာပါကျွန်တော်မမေ့ပါဘူးဒါမှမဟုတ်ဒီပြီးတော့အခုလိုလှုပ်ပေးလိုက်တော့ဒါဆရာတော်ဘုရားကြီးကျွန်တော်တို့တိုင်းတဲ့ဆိုင်အစိုးရအဖွဲ့အလိုအမဲ့လှုပ်တယ်ပါဆရာတော်ဘုရားကြီးဝင်ရောက်လှုပ်ကင်ပေးတော့ကျွန်တော်မှနည်းနည်းလေးကောင်းပေါ်သွားပါတယ်ဒါမှမဟုတ်တခါကျဆရာတော်ဘုရားကြီးလာပြီးတော့ပူကတ်နေရဆရာတော်ဘုရားလှုပ်ပေးပါအောင်ပြောနေရတာပါဒါမှမဟုတ်အခုဆရာတော်ဘုရားကြီးကျေးဇူးကိုကျွန်တော်မမေ့ပါဘူးဆရာတော်တွေအားလုံးနေတယ်တပည့်တော်နဲ့ညီကုန်းကျမှားချခြင်းတာကတော့ကျွန်တော်အနေနဲ့ဆရာတော်ဘုရားမိန့်ကြားချက်တိုင်းလိုက်နာလှုပ်ဆောင်သွားရမယ်ဆရာတန်ဃာတော်တို့အနေနဲ့ကိုယ့်ရက်ကိုယ့်ဒေသကိုရောက်တဲ့ချိန်မှာဒီလောက်ဆိုးဝါးတဲ့ COVID-19 ရောဂါကြီးကိုကိုယ့်ရဲ့တကားမတွေနဲ့ပြည်သူအားလုံးကိုညွှန်ကြားပေးပြီးတကားဒီရောဂါကျွန်တော်နိုင်ငံကအများဆုံးထွက်ခွာသွားနိုင်အောင်လှုပ်ဆောင်ပေးကြပါလို့တပည့်တော်မေတ္တာရခံရင်တပည့်တော်ပြောစကားကိုညီကုန်းချုပ်ပြရစီအားလုံးရှိခိုးပါတယ်ဗျာကဲဆရာကြီးပြောပြီးမှကစာဝတ်တွေပြန်มาရှိတယ်စာဝတ်တွေပါပါဗျအေးဒါဆိုတခါကြီးပြောနေလို့ဟိုလက်ကလည်းရတော့ဘုရားတော်ကလည်းပါဒီကကြလေးတွေလက်ဝေးဆရာတော်ကြီးနဲ့ဆရာတော်ကြီးများနဲ့ဆရာတော်များအားလုံးဟိုပြီးတော့ယုတိသာဥခိုက်ဆောင်ထားပါတယ်တပည့်တော်ကတော့တိုင်းဒေသကြီးကျမကြီးဦးစီးဌာနမှုဒေါက်တာဝင်းလင်းဖြစ်ပါတယ်ဗျာတပည့်တော်ဒီဝိပဿနာရိပ်သာကိုတပည့်တော်ဧပြီလ2ရက်နေ့ရပဲလာရောက်ကြည့်ရှုခဲ့ပြီးဆရာတော်ဦးတုံဒရာနဲ့လမ်းညွှန်မှုနဲ့အတူတပည့်တော်တို့ပူပေါင်းဆောင်ရွက်ဖို့တမတော်စေဖွဲ့နဲ့လည်းပူပေါင်းဆောင်ရွက်ဖို့တပည့်တော်တို့ကြိုတင်ပြီးတော့စီမံထားပါတယ်ဗျာတပည့်တော်တို့လက်လှမ်းဒီလက်လှမ်း20ရက်ဧပြီလ20ရက်ကနေပြီးတော့မှတပည့်တော်တို့ကျမ်းမာရေးနဲ့အာဂဇဝန်ကြီးဌာနကနေပြီးတော့မှဒီ quarantine ပေါ်ဆရာတော်အဖျားကြီးမိန့်ရှိတဲ့မိန့်မာတဲ့ကဲဆို quarantine မှာလိုင်းနာမဲ့စီကံချက်လေးတွေကိုတပည့်တော်တို့ကိုကြိုတင်ပြီးတော့မှရိုင်းနေလာတာလေးကိုတပည့်တော်တို့တစ်ပါးစီစက္ကန့်မှာပြောပါတယ်ဗျာတပည့်တော်တို့6မိနစ်ပါပါတယ်6မိနစ်ပါတဲ့အခါမှာတော့ကြိုတင်ပြင်ဆင်တဲ့အပိုင်းတွေနဲ့ဒီတာဝန်ရှိတဲ့လူတွေရဲ့အပိုင်းတော့တပည့်တော်တို့ကျမ်းမာရေးဌာနနဲ့တမတော်စေးဖွဲ့တို့ကဆောင်ရွက်သွားမှာဖြစ်ပါတယ်ဗျာအဲဒီအမှတ်စဉ်နှစ်မှာရှိထားတဲ့တမန်နေရာများမှာနေထိုင်တဲ့လိုင်းနာရအချက်လေးတွေကိုဒါဆရာတော်ဖျားများအနေနဲ့လိုင်းနာဆောင်ရွက်ဖို့ရှိပါတယ်ဗျာဒီပြီးတော့နှစ်ဖြင့်ကမနေ့ကိုတော့ဒီပြီးတော့ကဒီကျမ်းမာရေးနဲ့အာကစားဝန်ကြီးဌာနရဲ့လမ်းညွှန်ချက်အရ
Sharo Pamia Along or Vero Pinayan, the Yetene P on the Nakang Doba Agong Dobago. Choose on both who season harbor here. Season Ekajala Viro Moyaga Pori. Now the guy, Pidu Seonia, Taquam Moody, now Shiboa, Taquam Moody, the Viro Tanjama for the Puan on the Pam and there. Conanai Lama, Viro Lunganzing was Saddam on the Pia, Lungan Saddam Bidekaya, Viro, the body who pay Jabidoma, Tamania Lady Madi, Akondoba, Akondoba, you go Yangongo, Muta da Quere, Tana, Bosan Bidoma, the Querces in my paper, Tagale, Viro, the Siaroji, who Hoja at my Babita Pepare, Yoga, Simisigo, the Boye and the Jingo. Real time PCR look or the polymerase chain reaction PCR send the Yangoma Santa Po, where she appeared at the Bureau on the Gan and the Panya, being on the Panya, the Kare Yango Poba Pibarapia, being not Bureau who Po Simsi, the Yanni, the Yangoma Lumia, the Po Simsi Tiam of Pibarapia, Bureau the who shouted who Bureau Catare, Secretary, Sigan Lady. The body line and Sawan Pian. Who say your senior Luan the Cha, Tangaro, Mukuza, the Bana the Bar, Chowbeja, Nebo, you know, the Bana the Bar, Madras on Boye. Deep Tamani Yamada and some phone waging you choosing Sawan Piparapia, the Cha, Shoutan Mashopia, Al Sarapama, Along with Ukra, you did a Chokoa. Shawanya Piotare, Nabia Manego, the Nakano, Agandu, and the Treadalego, the Dakwagan Popi, Sepo Lomana, Erali alone the Ribijaba, the guy is Shawanya Maela, and then the Nakani body, that is Sep. The guy is a Dan Loba, Poyro Iron Zonga. But that Chonai, the widow took be that lady, the Vaza, Shemiamian needed a can she appear Benama, the boy lady, sight the lady chat had Erima, a young bullet. The gap when me a beamer treasure with a canema, Pobe, private looked up at. Gonna got Shawanya Biodore, Chowbe Quar Bido. Shemiado, Sonsa Boya, Sonsa John would be a chamber, a solid name. Another dread sorry. Dajan dividing the canyon bureau Pientar. Gulebe Chobi Makwane no, Benabe Quatal, don't be Quatal, no? Eh. Era Sonsa Yaji, the John name, Suda Samesoe, Chobi Quasamesoe. The bureau Ascendaji, the Hekade Songu, Chobi a Yuta. Yuta Biro, Lambiro, that Roca Capture, no? Era, I Chobi was the neck gazer, a Lulu Bidon, a candidate, a gonna like book. Vido, the Wibadan Academy Maga, the Bada Cantation, looked about it. A candidate Yada, Shimiado facility lady, Vivis on the Teta, but Telebook, a clear Sabiro. Bad telephone. My dear, so that Deliboka clearly, Shimiado, Della, the internet, don't you allow those of you, I'm a peter. Debian telephone line at the Bolomia, my den at the Boloya. Era Alada Shemiamia, no? Paya, we need Mamiamo. Jambai, we need Naneliva. Demalangue Tamiro, Anabana, the Shune, Shimiado Bahamapu. Naduga, the video, academic. The deep chance of the Saudi Ekanema Teta, Era Le Paniloya. A bien trap Malebo ye, who can become Magubo ye, Era Alo, the Depuro Bujama Piba. Shimera ye, Basbori, a gold logo, immigration at the Zaydon Tulu, Pita Babi, Era go Janda, Ogada Gine, Doda Odrado, Vainta Balem. Shimiaro, a Bianli Turkware name, Agolo, Basbo, Yamaba. Cushion Biaro ship on my chatter, then the Zoha, Lubi the Babe. Ada Gudia, Kanaga Tatoy, then a lady you beat or can't be a baby.
Eddie, the Gathic lady led the Rindoye. Then she at the poor Kaumaba. Then I hold the cock heavy the beggy the tape with the Sutala. Then I think lady in Edima. Not necessarily the Rindu Java. Era led me to Shopper. The just look at the as he is saying, go down that the Shopper. တန်ဃာတော်ရှင်သူမြတ်တို့ဖေဟာဖျားတပြည့်တော်အနေနဲ့အရှင်ဖျားတို့21ရက်ဖြတ်တန်းရမယ့်အချိန်မှာရှေးဥစွာစွမ်းကုန်းကိစ္စကိုရှောက်ထားလိုပါတယ်ဗျာစွမ်းကိုအာယုံဆုံးအနေနဲ့မနေ့6နာရီအချိန်မှာဖေအားတပြည့်တော်တို့အခန်းရှိတေဘယ်လေးတွေပေါ်မှာတပြည့်တော်လာတင်ထားမှာပါဖြစ်ပါတယ်ဗျာလာတင်ထားပေးပါမယ်ဗျာ9နာရီထိုးလို့ရှိရင်တော့စွမ်းစားတာတပြည့်တော်1နာရီလောက်ဆိုရင်တော့ပြည့်စုံတယ်လို့သတ်မှတ်ပြီး9နာရီမှာစွန်းစားပြီးသားအဲ့ဒီအကျွင်းအကြံပဲဖြစ်ဖြစ်အဲ့ဒီစွန်းစားအုပ်ကလေးကိုပဲဖြစ်ဖြစ်အကုန်လုံးကိုစက်ကူလေးပလတ်စတစ်နဲ့ထုတ်ပြီးတော့ဒီပြောတို့အဲ့ဇဝဲလေးပေါ်မှာပြန်တင်ထားမှာပါဗျာဒီပြောတို့ဗော်လန်တီယာတွေကပြန်ပြီးတော့9နာရီအချိန်မှာပြန်လည်ပြီးတော့ဒါတွေကိုရှင်းပြမှာပါဗျာဒါအာယုံဆုံးကိုမနေ့6နာရီမှာအရောက်ပို့ဆောင်ပြီးတော့9နာရီမှာစာပြီးသားစာကျွန်းစာကြံရောသမင်းအုပ်ကလေးတွေရောအကုန်လုံးတပြေတော်တို့ကပြန်သိမ်းမှဖြစ်ချင်းကြောင့်ရှင်များများဆုံးဖုံးပြီးလို့ရှိရင်တော့အပြင်ဘက်ဇဝဲလေးမှာပြန်တင်ထားပေးဖို့ပြီးတော့လျှောက်ထားပြရစီဖေ။နောက်နေကင်းဆုံးအနေနဲ့ဖရားတပြေတို့ရှောက်ရမယ်ဆိုလို့ရှိရင်နေကင်း17နာရီမှာအရောက်တပြေတို့လိုက်ပြီးတော့ပို့ဆောင်မှာဖြစ်ပါတယ်ဗျာ။17နာရီမှာပို့ဆောင်ပြီးလို့ရှိရင်ပြန်လဲပြီးတော့သိမ်းဆဲမဲ့အချိန်ကတော့12နာရီမှာတပြေတို့ပြန်လဲသိမ်းဆဲဖို့တပြည့်တို့ဒါသတ်မှတ်ထားပါတယ်ဗျာအဲ့တော့စွန်းစားချိန်ရလဲ17နာရီကနေ12နာရီအတွင်း1နာရီဆိုရင်လုံလောက်တယ်လို့ဘုရားတပည့်တို့ယူဆထားပါတယ်ဗျာညနေမှာဆိုလို့ရှိရင်လည်းတပည့်တို့ဖြော်ရည်မကားတွေတပည့်တို့9နာရီလောက်မှာတပည့်တို့စီမံထားပါတယ်ဗျာအဲ့တော့ဖြော်ရည်ဘူးတွေပါတယ်များတပည့်တို့အပြင်ဘက်မှာထားမယ်ပြန်ပြီးတော့ကိုယ်ပါနဲ့ကိုယ်လည်းရေခဲတစ်တာတွေကလည်းအစင်းသေးလောက်ထတာဖြစ်ခြင်းကြောင့်ကြိုက်တဲ့အချိန်ကြမှာသုံးဆောင်လို့လည်းရတယ်ဒါမှမဟုတ်လို့ရှိရင်သုံးဆောင်ပြီးသားအခွန်တွေကိုလည်းတပည့်တို့စပွဲပေါ်မှာပြန်တင်ထားမယ်ဆိုရင်ညနေ9နာရီမှတစ်ချိန်ပြန်လည်ပြီးတော့ဘုရားတပည့်တို့ရှင်းလင်းမှာဖြစ်ပါတယ်ဗျာအဲ့တော့ဆရာတော်ဘုရားကြီးရဲ့မေတ္တာနဲ့ကရုဏာရိပ်အောင်မှာရှင်ဘုရားများခိုလုံရတဲ့အတွက်ကြောင့်ဆရာတော်ဘုရားကြီးအသေးစိတ်ဘုရားတပည့်တို့ကိုညွှန်ကြားပါတယ်ဗျာအသေးစိတ်ညွှန်ကြားတဲ့အတိုင်းဘုရားတပည့်တို့လည်းစွမ်းအားရှိသမျှအကျိုးစားဆောင်ရွက်ထားပါတယ်ဗျာတကယ်လို့များလိုအပ်ချက်ရှိရင်လည်းအကျိုးတပည့်တို့တာဝန်ထမ်းဆောင်တဲ့တပည့်များရဲ့အပြစ်သာဖြစ်ပါတယ်ဗျာဆရာတော်ဘုရားအသေးစိတ်လုပ်တဲ့နေရာမှာတော့အသီးနှံတွေရောဖြော်ရည်တွေရောနောက်ဖက်6ကအစရေဘူးရေအေးအကုန်လုံးစီမံထားပါတယ်ဗျာခေတ်အနေနဲ့ပြောမယ်ဆိုလို့ရှိရင်တော့ 5 star hotel အဆင့်လောက်ရှိပါတယ်ဗျာပြောလို့တာကတော့အရှင်ဘုရားများချမ်းချမ်းသာသာဖြစ်အောင်ဆရာတော်ဘုရားကြီးအသေးစိတ်ဘုရားတပည့်တော်များကိုညွှန်ကြားပြီးတော့ဆောင်ရွက်ခိုင်းထားပါတယ်ဗျာအဲ့တော့စွန်းဖုံးပေးတဲ့ကိစ္စနဲ့စွန်းကိစ္စကိုတော့ဒီလောက်တွေရောရှောက်ထားပြီးလို့ရှိရင်ရေမီးကိစ္စလေးပြီးတော့ရှောက်ထားလို့ပါတယ်ဗျာရေကိစ္စကလည်းအရန်ဖောဖောတီတီဆရာတော်ဘုရားဆောင်ရွက်ထားပါတယ်ဗျာအခုလိုကဆုံလရေပြတ်တဲ့လမှာရေပြတ်တယ်ဆိုတဲ့လမှာပင်လေဒီကုံမှာရေတွေရှမ်းနေပါတယ်ဗျာဒါပေမဲ့ဘုရားတပည့်တော်ဖြစ်ဆက်ပြီးတော့ရှောက်ထားလို့ဒီမှာမလိုအပ်ဖဲနဲ့ဘေးစင်တွေမှာကိုမသုံးမဲနဲ့ပွင့်နေတာမျိုးတို့အဲ့ဒါမျိုးလေးတွေတော့အရှင်များများအနေနဲ့ကူညီပြီးတော့ဆောင်ရွက်ပေးပါသုံးတဲ့အချိန်မှာဒါရေကဖောတီတီသုံးပြီးမသုံးတဲ့အခါမှာအလကားဖြစ်နေမဲ့အခြေအနေမျိုးတွေကိုတော့ပူပေါင်းဆောင်ရွက်ပေးပါလို့နောက်တစ်ခုမီးကလည်းဥပမာကိုကအခန်းထဲမှာနေတယ်ရေချိုးခန်းထဲမှာမီးကညတညလုံးလင်းနေတယ်ဆိုရင်လည်းဒါလည်းမဖြစ်သင့်ပါဘူးဗျာအဲ့တော့သုံးတဲ့အချိန်မှာတော့ဝါဝလင်းလင်းသုံးပြီးတော့မသုံးတဲ့အချိန်မှာတော့မီးကိုလည်းပိတ်တဲ့အချိန်မှာပိတ်ဖို့ဘုရားတပည့်တော်အနေနဲ့လောက်ထားပြရစီပါဗျာအဲ့တော့ရေမီးတော့အနေနဲ့တပည့်တော်တွေအခုတတ်ထားပါတယ်တော့တွေလည်းဘယ်မှထွက်ရမှာလည်းမဟုတ်တာဖြစ်ချင်းကြောင့်တော့တပည့်တော်တို့ပိတ်တာတွေဖွင့်တာတွေလည်းသိမ်းတာတွေလည်းမလုပ်စေချင်ပါဘူးအကြောင်းကတော့အထက်မှာထားပြီးတော့မှတခါတခါအပြင်ပြန်ထွက်တဲ့ကတော့တွေမေးတဲ့အခါမျိုးမှာတပည့်တော်အနေနဲ့လောက်ရတာအခုအချိန်ဟာတပားနဲ့တပားနီးကက်ကက်နေရတဲ့အချိန်မဟုတ်တာဖြစ်ခြင်းကြောင့်ဖျားပြီးတော့ရှောက်ထားကျင်တာကတပည့်တော်အနေနဲ့တယ်လီဖုန်းတွေနဲ့အခန်းထဲမှာဆက်သွယ်ရမယ်အကူအညီလိုရင်လိုသလိုတပည့်တော်ကူညီဆောင်ရွက်ရမယ်လုပ်ငန်းတွေကိုလုပ်ဖို့တ
ဒီမှာနံပါတ်တွေလည်းအရှင်များအခန်းထဲမှာအကုန်ဘုရားတပည့်တော်ပေးထားပြီးသားပါဗျာလိုအပ်လို့ရှိရင်ဘုရားတပည့်တော်တို့ဖုန်းတွေကိုဆက်သွယ်ပြီးတော့အကူအညီတောင်းပါဗျာဒါပေမဲ့ဒီအခြေအနေဟာဗော်လန်တီယာအများကြီးနဲ့ချက်ချင်းလောက်ရတာမဟုတ်ပါဘူးဗျာလူနည်းနဲ့ကြဲကြဲဝိုင်းတာဖြစ်ခြင်းကြောင့်၎င်းတပည့်တို့တေရဝိပဿနာကမ္ဘာကြီးဟာဧက80ကျဲတာဖြစ်ခြင်းကြောင့်တနေရာနဲ့တနေရာဝေးတာဖြစ်ပါတယ်ဗျာဒီတော့လျှောက်ထားလို့ဒီမှာတယ်လီဖုန်းဆက်လို့အကူအညီတောင်းရင်လည်းဘုရားတပည့်တို့ပြေးလဲအောင်ဆောင်ရွက်မှာပါတနေရာနဲ့တနေရာဝေးတာကတကြောင်ဆောင်ရွက်ရတာကကိုလူနည်းနဲ့ပဲလုပ်နေရတာဖြစ်ခြင်းကြောင့်တယ်လီဖုန်းနည်းနည်းလေးများအချိန်ကြံ့ကြာမြင်များရှိခဲ့ရင်လည်းစိတ်ရှိသိခံပြီးတော့နေထိုင်ဖို့တပည့်တို့ကူညီဖို့ဒါလေးလည်းတပည့်တော်လျှောက်ထားပြရစီဗျာအဲ့တော့စွမ်းတပည့်တို့အနေနဲ့ဆောင်ရွက်တဲ့နေရာမှာအာဟာရပြည့်မြောက်အောင်ဘောဇနာတပ္ပယဖြစ်မြောက်အောင်လဲဆရာတော်ဘုရားကိုယ်တိုင်နေပြည်တော်ကနေပြီးတော့တကက်ဟိုတယ်မှာချက်နေတဲ့တကက်ကျွမ်းကျင်တဲ့ပုဂ္ဂိုလ်တွေကိုယ်တိုင်ကနေပြီးတော့ဒီဟင်းတွေကိုစွမ်းနေဟင်းတွေကိုဘယ်ဟင်းနဲ့ဘယ်သမင်းဘယ်စွမ်းနဲ့အဆင်ပြေမလဲဆိုပြီးတော့မနေ့မှပါနေခင်းဆိုလို့ရှင်ပါတကက်ညွှဲတဲ့ဆွဲပြီးတော့ကိုတခါတည်းစီမံထားတာဖြစ်ခြင်းကြောင့်အသေးစိတ်ရှိပါတယ်ဗျာပြီးတော့ပြောချင်တာကတော့လျှောက်ထားလိုချင်တာကတော့ဘောဇနာတပ္ပယမျှတအောင်ရယ်အာဝါဒတပ္ပယမျှတအောင်ရယ်ဒီနှစ်ခုကိုတော့ပြည့်စုံအောင်ကိုဆောင်ရွက်ထားပါတယ်အဲ့တော့ဒီဆရာတော်ဘုရားကြီးရဲ့မေတ္တာနဲ့ကရုဏာရိပ်အောက်မှာရှင်များများခုံလုံရတဲ့အတွက်ကြောင့်ဘုရားတပည့်တော်တို့ကလည်းရှင်များများကိုပြုစုရတဲ့အတွက်ကြောင့်တပည့်တော်အနေနဲ့ဂုဏ်ယူဝမ်းမြောက်ပါတယ်ဆောင်ရတဲ့အတွက်ကြောင့်ရှင်များများရဲ့အကျိုးကိုတည်ဖို့ရတဲ့အတွက်ကြောင့်လည်းတပည့်တော်တို့ဝမ်းမြောက်ဝမ်းသာဖြစ်ရပါတယ်ဏိဂုံးရုပ်အနေနဲ့တပည့်တော်လျှောက်ထားလို့ဒီမှာဒီကာယောဂါရဲ့အခြေအနေတစ်ခုကြောင့်သာဘုရားတပည့်တော်တို့ဟာအလုံးလုံးတဲ့နေရာမှာလူတွေအများကြီးနဲ့ဗော်လန်တီယာတွေအများကြီးနဲ့မလုပ်ရတာရဲ့တယောက်နဲ့တယောက်ခက်ခွက်ခွက်နေရတာရဲ့ဒီမှာညွှန်ကြားထားတဲ့စည်းကမ်းတွေအနေကိုစည်းကမ်းတွေအတိုင်းလိုက်နာပြီးတော့ဘုရားတပည့်တော်တို့ကလည်းအရှင်များများရဲ့အကျိုးကိုဆောင်တည်ဖို့သလိုရှင်များများကလည်းစည်းကမ်းများကိုလိုက်နာပြီးတော့တပည့်တော်တို့ရဲ့ဝေယဥစ္စာဆောင်ရွက်နေတဲ့ပုံကိုယ်တွေကိုလည်းကုညီဆောက်ရှောက်ပါလို့ဘုရားတပည့်တော်နဲ့လျှောက်ထားရင်ဘုရားတပည့်တော်ရဲ့လျှောက်ထားမှုကိုဤမှာပဲဒီကုန်းကံပဲအဆုံးသတ်ပါတယ်တန်ခါတော်ရှင်မြတ်တို့ဘုရားကဲမတတ်တာလို့သာခက်ခွာခွာနေရတာတကယ်တော့ကြောချင်းရင်ချင်းကပ်ပြီးတော့ကိုရိုနာဗိုင်းရပ်စ်ဆိုတဲ့ကြားစိုးကိုတပည့်တော်တို့တိုက်ထုတ်ရမှာဖြစ်ပါတယ်တပည့်တော်တိုင်းပြည်ဟာကြားတွေဝိုင်းနေအဲ့တော့စောစောပြောခဲ့သလိုတီတကူရဲ့ပြည်သူရဲ့အစိုးရရဲ့တပ်မတော်ရဲ့လေးဦးသားဝိုင်းပြီးတော့ကြားစိုးပန်သမျှကိုတိုက်ခဲ့ကြပါစို့conclusion အနေနဲ့ယရဏသုတ်အနှစ်ချုပ်3ဂါထာရွတ်ပြီးတော့အခမ်းအနားပြည့်စုံကြရအောင်ယံကိစီဝိတံ3ဂါထာချီးမြှောက်တော်မူကြပါယံကိစီဝိတံဣဒဝါဟုရဝါသကေသူဝါယံယရဏပဏိတံတဏ္ဏသမအဋ္ဌိတထာဂတေနာဣဒံပိဗုဒ္ဓေယရဏံပဏိတံဣတိနာသစ္စေနာသုဝတိယောတုယံကိစီဝိတံဣဒဝါဟုရံဝါသကေသုဝါယံယရဏံပဏိတံနာနောသမအဋ္ဌိတထာဂတေနဣဒံပိဓမ္မေယရဏံပဏိတံဣတိနာသစ္စေနာသုဝတိဟောတုယံကိစီဝိတံဣဒဝါဟုရံဝါသကေသုဝါယံယရဏံပဏိတံနာနောသမံအဋ္ဌိတထာဂတေနဣဒံပိသံဃေယရဏံပဏိတံဣတိနာသစ္စေနာသုဝတိဟောတုသာရုဝကဲဒေါက်တာသုံးရသံဃာတော်များအခန်းကြွဖို့စီမံအဆောင်အခန်းဘုရားတပည့်တော်တို့အခန်းကိုစတင်ပေးဆောင်ပါမယ်ဘုရားရှေ့ဦးစွာထိုင်းနေတဲ့အတန်းကတော့နာလန္ဒ University ကဖြစ်ခြင်းကြောင့်ဘုရားတပည့်တော်တို့
ဒီဘက်နော်မြောက်ဖက်အပေါက်ကနေပြီးတော့ဒီဘက်ကနေပတ်ပြီးဖက်နက်တွေကဟိုးအပေါက်မှာပဲရှိတာဖြစ်ချင်းကြောင့်ဒီလိုဟိုဘက်ကနေစောင့်နေတယ်အကုန်လုံးအစီအမံတွေလုပ်ထားပါလေဗျာဒီရှေ့တန်းကနေစပြီးဒီကနေပြီးတော့နှစ်တန်းဟိုနာလန္ဒ University တန်ဃာတော်ရှင်မြတ်ဒီဘက်ကနေစကြွပါဗျာဒီဘက်ကနေကြွပြီးဟိုမှာဖက်နက်ကိုစီးပြီးဆိုလို့ရှိရင်တပည့်တော်အဲ့ဒီကထိတ်ကနေပြီးတော့မကြလာခဲ့အေးဟုတ်မှတ်တယ်ဟုတ်ကဲ့ဟုတ်ပြီပြီးတော့စပြီးတော့ခေါ်ပါမယ်ဗျာခဏလေးဗျာနောက်တစ်ခါပို့အောင်မယ်အရှင်ပြလို့ဗျာဟုတ်ကဲ့ဟုတ်အခန်းတစ်ပတ်နဲ့မရတော့တန်ဃာတော်ရှိ